ဖြစ်လာတာတော့အခုကျွန်တော်တို့အာနောက်ဆုံးမှာဒီ GDWC ပေါ့နော် GDWC ကထုတ်တဲ့မနေ့9နာရီခွဲပေါ့မနေ့9နာရီခွဲကထုတ်လိုက်တဲ့ထုတ်ပြန်ချက်အရာသူကဆိုက်ကလုန်းမုန်တိုင်းဒီ 01B သူကတော့ ONE1 ဆိုက်ကလုန်းမုန်တိုင်း1ဆိုပြီးတော့သူကနာမည်အရင်စပေးရတယ်အဲသူ့ရဲ့အာဆိုက်ကလုန်းမုန်တိုင်းမှာသူအဆင့် category 1ပေါ့နော် category 1အဆင့်ကိုရောက်လာပြီတနားကြီးကို85မိုင်လောက်အထိရောက်လာပြီ84မိုင်အထက်85မိုင်လောက်ရောက်လာပြီဆိုတော့မှဒီနိုင်ငံကအဲအိန္ဒိယမိုးလူဝတ္ထဏာတတ်မှတ်တာတော့ဒါအားအလွန်ကောင်းတဲ့ cyclone မုန်တိုင်းအစဉ်အဲဟိုဘက်ကတော့ဒါ category 1 cat 1ဖြစ်လာပြီဆိုတဲ့အချိန်ကြတော့မှကျွန်တော်တို့ရေမင်းနိုင်ငံကအထက်ကြပြီးတဲ့နာမည် mocha ဆိုတဲ့ဥစ္စာဖြစ်နေအမိုချီအချီပေါ့နော်အတန်ထွက်တာတော့ကြိုက်ကြလို့ထွက်ပါမိုခါပဲထွက်ထွက်မိုချာပဲထွက်ထွက်ပေါ့နော်အဲ့တော့ဒါကဒါ cyclone မုန်တိုင်းဖြစ်လာတဲ့အနေထားသူကိုလောလောဆယ်ပေးထားတဲ့နာမည်နောက်ပြီးတော့အဲဘဏ္ဍမိုင်လုံးအထိသူဖြစ်လာပြီဆိုတဲ့အချိန်ကြလို့ရှိရင်သူကထပ်ပြီးတော့ပေးရမယ်နာမည်အာဖြစ်လာမယ်အနေထားဒီအာကျွန်တော်တို့ very severe cyclonic storm အဲဆိုတဲ့အဆင့်ကိုရောက်လာမယ်အဲ့ဒီကြတော့မှဒီခုနပြောတဲ့ MOJA ခြေကနာမည်ပေးတယ်12ရက်နေ့ပေါ့12ရက်နေ့ညနေ6နာရီခွဲလောက်ဆိုလို့ရှိရင်သူ့ရဲ့ဘဟုလီတိုင်းလုံးက80 knots 80 knots ဆိုတော့ပိုင်းနဲ့ဆိုလို့ရှိရင်တနာယူ62မိုင်အထိရောက်ပြီရောက်ပြီဆိုတော့အကျဉ်းကြီးတယ်12ရက်နေ့ညနေပိုင်းလောက်ဆိုလို့ကျွန်တော်နာမည်ရတဲ့မုန်တိုင်းဆိုက်ကလုန်းမုန်တိုင်းဖြစ်လာပါမယ်အပြီးရင်ဒီ14ရက်နေ့ဆက်ပြီးတော့ခြေမြောက်ဘက်ကိုဆက်ပြီးတော့ညွှန်မယ်ပြီးတော့ရင်အခုမုန်တိုင်းလမ်းကြောင်းသတ်မှတ်ထားတဲ့အတိုင်းနဲ့ဖြစ်သွေးကနေပြီးတော့ဝင်မယ်ဝင်ပြီးတော့လို့ရှိရင်ကုန်းတဲ့မုန်တိုင်းအနေနဲ့15ရက်နေ့မနေ့6နာရီခွဲအထိဆက်ပြီးတော့သွားမယ်အဲဆက်ပြီးတော့ဒီချင်းပြည်နယ်အဲကြိုင်တိုင်းဒီအရီကိုဖြတ်ပြီးတော့သွားမယ်သွားပြီးတော့လို့ရှိရင်ကချင်ပြည်နယ်တောင်ပိုင်းကိုဖြတ်ပြီးတော့တရုတ်ပြည်နယ်ဆက်တဲ့အထိဒီပြားနဲ့ရောင်းဝန်အချင်းနဲ့ဆက်ပြီးတော့သွားမယ်ဆိုပြီးတော့ဒါကိုကမန်ဒါတရုတ်နယ်ဆက်ထဲကိုဝင်မဲ့အချိန်က16ရက်နေ့မနေ့6နာရီခွဲပါပြီဟုတ်ကဲ့အမနေ့ကတတိယကပေါ့နော်မနေ့ကကျွန်တော်တို့အမုံတိုင်းရဲ့ပြင်အားဘယ်လောက်ဖြစ်လာမလဲနောက်ပြီးတော့မှဒီမုန်တိုင်းရဲ့အစိုးရအစားကဒါအချင်းပိုင်း900လောက်အထိဖြစ်လာမယ်ဆိုတဲ့ဥစ္စာတွေကျွန်တော်တို့ဟိုတွေ့ပြီအဲတွေ့တဲ့အခါကျတော့ဒီနေ့ဒါဟို GDWC ရော GDACS တို့ကနေပြီးတော့ confirmation မဖြစ်မချင်းမဖြစ်ခင်ပေါ့မဖြစ်ခင်ကျွန်တော်သိလို့မနေ့ကတည်းကဒီစစ်တွေမျိုးကတော့ချင်းနေပြီဝင်မဲ့နေရဒီမုန်တိုင်းရဲ့ဟိုချက်ဖြတ်မဲ့နေရပေါ့နော်အဲ့တော့စစ်တွေမျိုးရဲ့မြောက်ဖက်ကျွန်တော်တို့ဘင်္ဂလားဒေ့ရှ်နယ်ဆက်အထိစစ်တွေမျိုးရဲ့တောင်ဘက်ဝါမျိုးအထိဒီမှာရှိနေတဲ့ကန်းကြီးရဒီအပွဲတွေကတော့စပြီးတော့ရွှေ့ပြင်းနေရွှေ့ပြောင်းတဲ့နေရွှေ့ပြောင်းတာကိုလည်းသူတက္ကသိုလ်ကတောင်းဝင်ရှိတဲ့ပုဂ္ဂိုလ်တွေဒီသူတို့အပွဲစည်းတွေပေါ့ဗျာအဲတရားဒီရနေပြီးတော့အကူညီပြီးတော့ရွှေ့ပြောင်းပေးခြင်းဒီသေးတဲ့ဥစ္စာကိုဒီရွှေ့ပြောင်းတဲ့ဥစ္စာပေါ့စတင်ပြီးဆိုပြီးတော့ကျွန်တော် information claim ပြီးတော့ပေးထားပြီးပါပြီအဲကုန်းတွင်ပိုင်းကြားတဲ့လူတွေအတွက်ကိုကျွန်တော်တို့အရင်ဆုံးပေါ့နော်ဟိုကုန်းတွင်မုန်တိုင်းအနေနဲ့ဆက်ပြီးဖြတ်သွားမယ်မကွေးတိုင်းရှိတယ်၊ရခိုင်တိုင်းရှိတယ်၊ချင်းပြည်နယ်ရှိတယ်အဲအဲ့ဒီဥက္ကဋ္ဌဒီမှာဒီမုန်တိုင်းတစ်လုံးကုန်းတွင်ကိုဝင်လာတဲ့အချိန်ကြလို့ရှိရင်သူကလေပြင်းကြီးပဲတိုက်မှာမဟုတ်ဘူးမိုးလည်းသွေးမယ်မိုးတီးထန်မယ်အဲ့တော့ပထမဆုံးဖြစ်နိုင်တာကဒီပြင်းကြောင့်တစ်ပင်တွေလဲမယ်ပြီးတော့လို့ရှိရင်တောင်ကျချောင်းရည်တွေဖြင်းလာမယ်ဒီလိုချင်းအသက်ကြီးအန္တရာယ်ဖြစ်နိုင်တဲ့အခြေအနေတွေဖြစ်လာမယ်။ပြီးသွားလို့ရှိရင်ရေကြီးရေထွန်းသွားတာတွေဖြစ်မယ်။ပြီးသွားရင်ရေထွန်းသွားတဲ့နေရာတွေရေဝတ်တဲ့နေရာတွေမှာရေကြီးတဲ့အချိန်ကြာလာတာနဲ့အမျှပေါ့နော်။ဒီကျန်းမာရေထိခိုက်နိုင်တဲ့နောက်ဆက်တွဲပြဿနာတွေထပ်ပြီးတော့ဖြစ်လာမယ်။ဖြစ်လာမယ်ဆိုတဲ့အခါကျတော့ဒီကုန်းတွင်းကသခိုင်းတိုင်းတို့မန္တလေးတိုင်းလည်းဒါမြောက်ဖြားတော့ပါမှာပဲမန္တလေးတိုင်းအထက်ပိုင်းပေါ့နော်။နောက်မကွေးတိုင်းဒီနေရာတွေကတော့ခုနကျွန်တော်ပြောခဲ့တဲ့တောင်ကြချောင်းရီတို့တပင်လဲတာတို့ဒီကြီးကြီးဆောင်းသွားမယ်အဒီချာပြီးတော့မှဆက်တိုက်ဖြစ်လာမယ်ကျမကြီးနောက်ဆက်ပြည့်ပြဿနာတွေဒါတွေအတွက်ကိုလိုလိုလိုကြိုပြီးတော့ပြင်ဆင်ထားဖို့လိုမယ်အဲချင်းပြည်နယ်ကြတော့သူကတောင်နေရတယ်အဲဒီမှာကြတော့အဖြစ်နိုင်လဲဆိုတော့ရေကတော့အဲ့နေရာမှာတင်နေမှာမဟုတ်ဘူးအဲတောင်ပြိုမယ်ရေပြိုမယ်နောက်ပြီးတော့လေပြင်းတဲ့အတွက်အိမ်တွေလည်းပြင်ဆင်နိုင်တယ်ဒါ property တွေပေါ့နော်ဒီဒီအိမ်တွေခြံတွေအဲ့တော့သူအဲ့ဒီမှာရှိနေတဲ့စက်ရုံပါညာပေါ့ဗျာနောက်တစ်ခုကဒီတာအားလိုင်းကြီးပေါ့နော်ဒါကြီးပစ္စည်းကြီးဖြစ်လာနိုင်ပါတယ်
မိုးစလကထုတ်ပြန်တဲ့အယောင်လေးနဲ့သတ်မှတ်တဲ့အနေထားပေါ့ဒီအန်ဒီအယောင်လေးနဲ့သတ်မှတ်တဲ့ဟိုပါပေါ့နော်ဒီ policy ပေါ့ဒီဥရိကြကိုဒါပြည်သူတွေအနေနဲ့နားလည်ဖို့လိုတယ်အဲကျွန်တော်တို့ဒီပင်္ဂလာပင်လယ်ဩဒါဗမာပြည်နဲ့ဆက်ဆက်နေတာကပ်ပလီပင်လယ်ဩပင်လယ်ရှိတယ်ပင်္ဂလာပင်လယ်ဩရှိတယ်ဒီပင်လယ်နှစ်ခုမှာမုန်တိုင်းစာဖြစ်တယ်ဘာမှဒီဘက်ကတော့လာဖို့မရှိသေးဘူးဆိုရင်သူကဒီမိုးစလာကအဝါရောင်အဆင့်စလာကိုစပြီးတော့တတ်မှတ်တယ်။ဘာမှဒီကိုလာဖို့မရှိသေးဘူး။မုန်တိုင်းတော့ဖြစ်နိုင်တဲ့အနေအထားတော့ရှိပြီးတော့မဟုတ်ဒါမုန်တိုင်းလီဗီယာနဲ့ရေဝံမုန်တိုင်းရဲ့ပေါ့နော်အဲ့ဒီလိုမျိုးဖြစ်ပြီးဆိုလို့ချင်းလာအဝါရောင်အဆင့်တတ်မှတ်တယ်ဆိုတော့ပြည်သူတွေနားလည်ဖို့လိုတယ်။နောက်တစ်ချက်ကဒီမုန်တိုင်းကတော့ဖြစ်ပြီးဘာမှဒီဘက်ကလည်းရွေးဖို့အာဥတည်နေပြီဟိုအစပြေးဖို့ပြီးတော့ဒါဟိုစနေပြီပေါ့နော်ဘာမှဒီဘက်ကတော့ရွေးနိုင်တဲ့အခြေအနေကျလာပြီဆိုတာတေးကြပြီဆိုလို့ချင်းသူကနေမော်ရောင်အဆင့်ဆိုပြီးတော့နောက်တစ်ဆင့်တိုးပြီးတက်မှတ်တယ်အဲနေမော်ရောင်အဆင့်တက်မှတ်ထားပြီးတော့ဒီမုံတိုင်းဒီကုံတွင်ကံယူရန်တနည်းအရာပေါ့နော်ဒါကိုဝင်ဖို့အတွက်ကိုအဲ48နာရီပဲလိုတော့တယ်နှစ်ရက်ပေါ့ဗျာနှစ်ရက်သို့မဟုတ်3ရက်ပေါ့အဲ့ဒီလောက်ပဲလိုတော့တယ်ဆိုတဲ့အခြေအနေကိုရောက်လာပြီးထို့တော့မှဒါအနည်းအောင်အဆင့်အခုကျွန်တော်တို့အာ GDACS ကထုတ်တယ် Red Alert အဲ့ဆိုအနီရောင်အဆင့်ဆိုတဲ့ဥစ္စာကိုမူလတတ်မှတ်တယ်။ဒါဒီကိုပြည်သူတွေအနေနဲ့ဒီတည်တည်ရရဒီရေရရသိထားဖို့လိုတယ်နားလည်ထားဖို့လိုတယ်မှတ်ထားဖို့လိုတယ်။အဲ့ဒီပါဆိုလို့ရှိရင်တော့ဒါရှင်းသွားပြီမထင်ဘူး။မနီရတွေကလည်းကျွန်တော်ကတော့ဒီကံယူရန်ပေါ့စစ်တွေရဲ့မြောက်ဘက်ဒီဘင်္ဂလားဒေ့ရှ်နယ်ဆက်အထိစစ်တွေရဲ့တောင်ဘက်ဆိုလို့ရှိရင်မိုင်150လောက်ပေါ့နော်။ဒါကျွန်တော်တို့ကွာတန်တော့ရဲ့အထိအဲဒီနေရာမှာရှိတဲ့ကမ်းခြေမှာရှိတဲ့ပြည်ပါတွေမြို့တွေကအဖွဲ့တွေကတော့အနည်းဆုံး၁၀ပြီ၁၅ပြီလောက်မြင့်တယ်ကုန်းမြင့်ပေါ့နော်ကျွန်တော်ကတော့မနေ့ကပြောတဲ့ထဲမှာတော့၁၀ပြီအထိပဲကျွန်တော်ပြောထားတယ်အဲ၁၀ပြီလောက်မြင့်တဲ့ကုန်းမြင့်တွေကိုအာရွှေ့တာကြောင်းတာကိုစပြီးတော့လုပ်တင်ပြီးတက်ဆိုင်ရာတာဝန်ရှိတဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့ပေါ့နော်ဒါနောက်တာဝန်ရှိတဲ့အဖွဲ့အစည်းတွေကလည်းဥဆောင်ပြီးတော့ပေါ့ဒါကိုအာကြောင်းရွှေ့တဲ့အလုပ်ကတော့စပြီးတော့လုပ်တင်ပြီးအဲစပြီးတော့လုပ်တင်ပြီးအဲ့တော့ဟိုပြည်နေရာဒီမှာဘလို့တော့ရောင်းရွှေ့စက်နေဆိုတဲ့ဥစ္စာကိုအဲ့ဒီကဒေတာကံပြည်ပြည်ကပို့ပြီးသဘောပေါက်တယ်ပို့ပြီးနားလည်တယ်ကျွန်တော်တို့တည်းလည်းပို့ပြီးတော့သူတို့ကသိတယ်အာလီဝန်နေအရှင်းကျွန်တော်ပေးပြီးတော့ပြီဟိုမေလာတရက်နှစ်ရက်သုံးရက်လောက်ကလေးကအာလီဝန်နေဒီကျွန်တော်စပြီးတော့ပြောတဲ့အတွက်ပင်လယ်မှာရှိတဲ့အဖွဲ့တွေကတော့အကုန်လုံးအခဲတွေကိုပြန်ရောက်နေပြီအဲပြန်ရောက်နေကြပြီသူတို့ဘာပဲဖြစ်ဖြစ်ငါးပိုင်းလည်းမထွက်ကြတော့ဘူးပေါ့နော်ဒါဘာလို့လဲဆိုတော့သူတို့ရဲ့အသက်အန္တရာယ်ကျင်းသွားပြီအာလီဝန်နေပြီးတော့အခု evacuation ရှေ့ပြောင်းခဲ့တဲ့ရေရှေ့ပြောင်းရေးအလုပ်ပေါ့ဒီကြောင်ရဲ့အလုပ်ကတော့ဒါပြည်သူတွေလည်းပါမယ်တာဝန်ရှိတဲ့လူတွေလည်းတွဲချက်ပြီးတော့ပေါ့နော်သူတို့နဲ့စုပေါင်းပြီးတော့ပြည်သူတွေရဲ့ဒီအသက်ပေးရတဲ့စိတ်ချရတဲ့နေရာလုံခြုံတဲ့နေရာကိုရွှေ့ပြောင်းပေးရအောင်ဒါဒီရွှေ့ပြောင်းပေးတဲ့အဆင့်ပြီးပြီဆိုတော့မှမုန်တိုင်းလိုက်ဝင်သွားပြီးပြီဆိုတဲ့အချိန်မှာနောက်တစ်ဆင့်က search and rescue ဒါဆက်ပြီးတော့လုပ်အောင်ဒါကြပ်ပြီးကြတဲ့ရေးအလုပ်ကိုဆက်ပြီးလုပ်အောင်အဲ search and rescue လုပ်တဲ့ဒါပြီးသွားပြီအဲ့ဒါဒီအကုန်ပြီးသွားပြီဆိုတော့မှကျွန်တော်တို့ပြန်လဲထူထောင်ရေးပြီးဆိုတော့ set resettlement ပေါ့နော်ဒါဆက်ပြီးတော့လုပ်ရတယ်ဆိုတော့ဒီအဆင့်တွေကိုလည်းဒီပြည်သူလူထုတွေရောအဲ့ဒီ data တွေမှာတာဝန်ကျနေတဲ့အဖွဲ့တွေရောအကုန်လုံးဒီ data တွေကိုလည်းတစ်ဆင့်ပြီးတစ်ဆင့်ပုံတိုင်းတစ်လုံးဖြစ်လာရင်တစ်ဆင့်ပြီးတစ်ဆင့်ပါလေလောက်ရတယ်ဆိုတာသူနားလည်ဖို့လိုတယ်ဆိုတာဒီအဲ့ဒါဒီကျွန်တော်ပြောချင်ပါသေးတယ်